လုံးဝမင်္ဂလာပါပြည်သူအမှန်ငါတို့တန်းနေကြိုးဆူလိုက်ပါတယ်မှန်တကယ်တော့ဒါကျွန်တော်ကဘုံမူးနေမကောင်းလို့နော်နေမကောင်းလို့သူ့အိမ်ကိုလိုက်လာပြီးတော့ဒါသတင်းမေးတာနေကောင်းလားပါလားလာမေးတာရောက်လာတော့ကျတော့ဒါအလက်ကြီးရှိသေးရတယ်မထူးဆိုစကားဝိုင်းကောက်လုပ်လိုက်တာပေါ့နော်အဲ့တော့ပြည်သူအမှန်ငါတို့တန်းပေါ့အဲနေမကောင်းတဲ့အတွက်လည်းသူ့လည်းအားလည်းပေးကြပါအောင်လို့အဲ့တော့ဘုံမဲဒီခုစစ်တပ်ကပေါ့နော်ဒီနေ့ဆိုသတင်းတစ်ခုတက်လာတွေ့စစ်တပ်ကဘယ်လောက်ရုံးမှနေလဲဆိုတော့သူကဒီ KNU နဲ့ PDF ဆုံးမထားတဲ့နယ်မြေတွေပေါ့နော်အတောင်ကုတ်ခရိုင်ပေါ့အဲတောင်ပိုင်းခွင့်ခရိုင်မှာဒါအဲအဲ့ဘက်မှာရှိတဲ့ရေဘေးတဲ့နဲ့ကြေးရွာတွေကိုဒီပြည်သူတွေကလှူကြတယ်သူတို့လှူတာမဟုတ်နော်ပြည်သူတွေကလှူကြတာဆိုရင်တော့မှ तू ကပိတ်ပင်ထားတယ်အဲ့လိုသွားလှူမယ်ဆိုရင်ဖမ်းဆီးမယ်ရေးယူမယ်ထောင်ချမယ်ဆိုပြီးတော့ထုတ်ပြန်ထားတယ်ပေါ့နော်အဲ့အဲ့လိုမျိုးတင်းကျပ်ထားတယ်ဒါကြီးကတော်တော်မှရိုင်းတာပေါ့နော်ဟိုပြောမယ်ဆိုရင်ဘုံကဒီနေရာတွေကဒါပြည်သူတွေလို့သူတို့သဘောထားထားရဆိုရင်ဒါပြည်သူကလှူတဲ့ဟာကိုသူတို့ခွင့်ပြုပေးရမှာအဲ့လိုမှမဟုတ်ဘူးသူတို့ကိုယ်တိုင်ကအစဒါကူညီပေးရမယ့်ဟာမျိုးသူတို့မတရားအစိုးရလုပ်တာလေဟုတ်တော့မအတင်းအားမှသူတို့လုပ်ယူထားတဲ့ဟာမျိုးအဲ့လိုဟာမျိုးမှသူတို့တာဝန်ရှိတယ်ဆိုရင်သူတို့လုပ်ပေးရမှာသူတို့မလုပ်ပေးတဲ့အပြင်လုပ်ပေးတဲ့သူတွေကစားပိတ်ပင်ထားတာတွေတွေ့ရတယ်ပြီးရင်ဒါကိုကြည့်ချင်းအဖြစ်ပေါ့နော်ဒီအဲအဲ့ဒီနေရာမှာရှိတဲ့ဒေသခံပြည်သူတွေကိုသူကရန်သူလိုသဘောထားနေတာအဲကြောင့်အရင်ခြေတန်းထွက်ရင်ဆိုဘုံတိပါတယ်ဟိုခြေရွာတွေမှာဆိုရင်မယုံဘူးလေရွာသူရွာသားတွေဒေသခံတွေကိုဆက်ဆံတဲ့အခါမှာဒီရွာကဒါငပွေးရဲ့အမျိုးအဲငပွေးရဲ့မိသားစုအဲအဲ့လိုမျိုးပုံစံမျိုးနဲ့ဆက်ဆံပြီးတော့မယုံမကြည်နဲ့တခုခုဆိုရင်အဲ့ဘက်ကိုဒါရွာတွေကိုပြစ်ထည့်တာမျိုးတွေအဲ့လိုမျိုးပုံစံမျိုးတွေပဲတောက်လျှောက်လုပ်ခဲ့တာဆိုတော့အဲ့သတင်းတက်လာတဲ့အချိန်မှာဘုံကဘာပြောချင်းလဲတော်တော်မမရရင်မလို့ဘာလို့ဘာပြောချင်းလဲဆိုညီလေးဒါကတော့ဟိုဘယ်လိုပြောမလဲဟိုခွေးရတော့ခွေးလို့လုံးမှာပဲပေါ့ခွေးရခွေးလို့ခွေးရတော့ခွေးလို့လုံးမှာပဲဆိုတော့ဒါလူသားဆန်တဲ့လူတွေကတာလျင်ဒီကိုယ့်ဟာကိုရတဲ့နီလန်းနဲ့ပေါ့နော်ရတဲ့နီလန်းနဲ့ဒီဒီနေရာတွေကိုရောက်အောင်ပေါ့နော်တနည်းတစ်ပုံနဲ့ရောက်အောင်ပေးပို့တင်နဲ့ရောက်အောင်ကူညီတင်နဲ့ပေါ့နော်ဘာဖြစ်လဲဆိုတော့ तू ကအဲ့နေရာကိုဘာကြောင့်ကန့်တက်လဲဆိုတော့ဒီခြေတောင်းမြေဝမ်းတလျှောက်ကဟာအဲတော့ဒီတက်မှ2-3ပေါ့တက်မှ2-3 5 तू ကအဲ့ခြေတောင်းမြေဝမ်းကိုပြီးပြီဆိုတာနဲ့ तू ကဝင်ပြီရှေ့ကိုတိုးလိုက်တာနဲ့နေပြီးတော့ရောက်ပြီနေပြီးတော့ရောက်ပြီအဲလမ်းဟောင်းပေါ့လမ်းဟောင်းကနေလမ်းတက်ပြီးတာနဲ့ तू ကနေပြီးတော့ဝင်ပြီပေါ့နော်လမ်းလျှောက်ဝင်ပြီအဲလမ်းလျှောက်ဝင်လို့ရတဲ့အနေထားထီကို तू ကရှေ့ကိုတိုးပြီးတော့စိုးမိုးလာနိုင်ပြီဆိုတော့ तू ကဘာလဲဆိုတော့အခုအဲ့ဟိုဘယ်လိုပြောထန်းသီးကြွေကကြီးနေ ngại ပေါ့အဲ့ဒီဟိုဟာရေဘေးလည်းဖြစ်နေအချင်းအဲ့ဘက်ကတော်လိုင်းအဖွဲတွေလည်းဘာမှလှုပ်လို့မရအောင်ဟုတ်ဟုတ်ဟုတ်ဘသူမှမကူညီရဲဆိုတဲ့ဟာကိုကန့်တတ်တယ်အမှန်တကယ်ကဟိုသူတို့ကူညီခွင့်ပေးလိုက်လို့ရှိရင်ဒီကူညီတဲ့ပစ္စည်းတွေကဥမာတော်လိုင်းတပ်ဖွဲ့တွေအဲ့ပြည်သူလည်းအဆင်ပြေသွားမယ်ဟုတ်အဲ့တော်လိုင်းအတွက်လည်းအထောက်အကူတစ်ခုဖြစ်သွားမှာပေါ့နော်ဖြစ်သွားတဲ့အခါကျလို့ရှိရင် तू ကရှေ့ကိုဝုံးသို့စစ်တောင်းမြေဝမ်းကျော်လို့ရေကြလို့စစ်တောင်းမြေဝမ်းကျော်ဝုံးသို့တိုးလိုက်တာနဲ့ तू ကလမ်းဟောင်းပြီးရင်လမ်းသိပြီးရင်တော့မင်းအောင်လိုက်နှစ်ခုတက်ရိုက်ဖို့ပဲရှိတော့တယ်ရှိတော့ဖတ်ဖတ်ဆိုလုံးတယ်အဲ့ဒီရောက်ပြီလုံးလို့ရတဲ့လုံးလို့ရအနေထားကိုရောက်ပြီပေါ့နော်အဲ့ဒီအထွက်ကို तू ကအရန်ကြောက်တာကြောက်နေတာဟာအရန်ကြောက်လို့အဲ့နေရာကိုကန့်တက်လာတာဟောဟောအဲ့ဂျန်တဲ့နေရာတွေကိုမကန့်တက်ဘဲနဲ့ तू ကအဲ့ဒီနေရာကိုဟောဒါဟိုဘာပေါ့အဲ့နေရာကိုသွားလှူလို့ရှိရင် तू ကအကြမ်းဖက်အားပေးဟုတ်ဟုတ်လို့တတ်မှတ်မယ် तू ကဖန်ဆီးမယ်အေးယူမယ်ဆိုတဲ့ဟာကအဓိကကတော်လန်ရေးအတွက်တဒတာဟိုအားလေးတစ်ခုအားစီးလေးတစ်ခွက်ရောက်မသွားစေအောင်လို့အဲသူတို့ကန့်တတ်တဲ့သဘောလို့တော့မြင်တာပေါ့နော်ပြင်သူတို့ရဲ့အားနဲ့ချက်ကိုလည်းသူကဟိုထုတ်ပြလိုက်တာနဲ့လည်းအမှန်တော့အတူတူပဲเนาะကျွန်တော်တို့ဒီဘက်ကတော်လိုင်းတစ်ခွက်အနေနဲ့လည်းဒါကိုကောင်းကောင်းခွင့်ရယူနိုင်ဖို့ရည်ကြီးတယ်ပေါ့နော်သူတို့လိုပဲဖြစ်ကျွန်တော်မှာတော့နီလန်ပေါင်းဆောင်ရှိပြီးသားသူတို့ခြုံနာကောင်းကောင်းခြုံနာဖင်းကြီးပေါ်နေသူတို့မတည်ဘူးအဲ့လိုပြင်ဝဲကြောက်နေနေအရက်က6ပေလောက်နဲ့4ပေလောက်ဆောင်ကိုခြုံပြီးတော့တည်ရမလားအဲခေါင်းကိုဆွဲခြုံလိုက်ခေါင်းလုံအောင်ဆိုဆွဲခြုံတဲ့အချိန်မှာဖင်ကပေါ်လို့ဖင်ပေါ်နေလို့ပြောလို့ဖင်ကိုဆွဲခြုံတော့လဲခေါင်းကြီးကပြန်ပေါ်ပြန်အောင်ဆိုတော့သူတို့မှဘလို့ခြုံခြုံမလုံတော့ဘူးပေါ့နော်မလုံတော့ဒီလိုမျိုးအမိတ်နေအဓိကကမဟာတရားအမိတ်နေထုတ်လာတာပေါ့နော်ဒီကိစ္စလေအဲ့လိုပဲကိုကတော့မြင်တယ်ပေါ့ဟုတ်ဟုတ်ပြီးရင်နောက်တစ်ခုကဒီကျောင်းနာမည်ကြီးကျောင်းဒါတန်ဖိုးခလာ60ခလာ60ကျောင်းအဲ့ဟာကဟိုဘုံလက်တိပါလေကြီးကျွန်တော်ဗောဇဲကိုနဲ့ဘူဇာကီနဲ့သူကအဓိကနေရာပေါ့နော်အဲ့နေရာရဲ့ဆက်ရက်နေရာပေါ့အဲ့ရနေမှာပဲကျွန်တော်ကဗောဇဲကိုကပြတ်တဲ့ကောင်မဖြစ်ဖြစ်ဘူဇာကီကတည်တဲ့ကောင်မဖြစ်ဖြစ်အဲ့အထန်းနေကိုဒါကဲထုတ်ပေးပြီးတော့ပို့ဆောင်ပေးရနေရာဖြစ်သလိုသူကဂျာစကန်ဟုတ်တယ်အဲဂျာစကန်တောက်လျှောက်ဂျာစကန်လုတဲ့တက်မတွေရဲ့ဂျာစကန်လုတဲ့နေရာတစ်ခုဖြစ်တယ်ဟုတ်တယ်အဲ့ရနေမှာဒါတဆင့်ရိတ်ခါပဲဖြစ်ဖြစ်ဒါခေယံပဲဖြစ်ဖြစ်
ဒါစစ်ကူပဲဖြစ်ဖြစ်တောက်လျှောက်ပို့ပြရတဲ့နေရာအိုက်တက်ပေါ့နော်အိုက်တက်အိုက်တက်ကတကယ်ပြောရင်တော့ဟိုဟိုးရင်နေရာမှာသူကဟိုဟိုဒေဟိုးပုံစံကြီးပေါ့နော်ဒေဟိုးပတ်ပတ်လေရာဟုတ်တယ်ဝင်းဒီမှာအပွားနေလှမ်းကြည့်ပြီးတော့ရှင်းရှင်းလင်းလင်းဟုတ်တယ်ဒါမြင်နေရတဲ့နေရာမျိုးအဲ့အဲ့နေရာတကယ်တော့ရေးကြီးတဲ့နေရာတစ်ခုဖြစ်နေရေးကြီးတဲ့တက်တစ်ခုဖြစ်နေတယ်အိုက်တက်ကိုအခုပိတ်ဆို့တိုက်ခိုက်တာမျိုးတွေပိတ်ဆို့ထားတာမျိုးတွေပေါ့နော်ဒီကဖြက်လေးဖြက်ဒီကောင်လေးပါစကား already ဖြစ်လေးပြက်ကိုကျောင်းတက်ဖွဲ့တွေကပြန်ပြင်းနိုင်နေပြီပေါ့နော်အဲအဲ့ကနေပြီးတော့ဒါရှေးတန်းထွက်တဲ့တဲမူတယောက်ဆိုရင်ねအဲသူကဒုတိယဘုံကြီးပေါ့နော်သူကရှေးတန်းတနေရာမှာထွက်နေရနောက်တန်းမှာလည်းအဲ့လိုဝိုင်းပတ်ခံထားရသလိုရှေးတန်းမှာလည်းပေါ့နော်အဲအဲ့လိုမျိုးအဲဝိုင်းပတ်ပိတ်ဆို့ခံထားရတဲ့ခါသူကစားစရာတောက်စရာမရှိလို့ပေါ့နော်နောက်ဆုံးဘာလီစားရလဲဆိုကျူပင်နေခုတ်ပြီးသားနေရတယ်သိရဒီအဲ့နောက်ဆုံးအဲ့မှာပဲဒီအဲ့တဲမှုကပေါ့နော်ရှော့သွားတယ်ပေါ့အဲ့ရှော့သွားတယ်အဲသူတို့ကတော့ဒါ1ပြက်1ရှော့ဖြစ်လို့ဆိုပြီးတော့ရှော့သွားတယ်ပေါ့အဲ့ဒါလည်းဖြစ်နိုင်တယ်ဘာလို့လဲဆိုတော့တွေ့ကြစားနေရတာဟုတ်အဲ့လိုပုံစံမျိုးနဲ့အနေထားတော့ဟိုငတ်ပြီးတော့တေတယ်လို့ပြောလို့ရတဲ့အနေထားပေါ့ဘုံကငတ်လို့တွေ့ကြစားတယ်စားရင်းနဲ့မှအခုလိုမျိုးပုံစံမျိုးဖြစ်ပြီးတော့တည်ဆုံးကြတဲ့မျိုးရှိလာရှိလာဆိုတော့ချိုးပိုင်းနေကတိုက်စရာမလိုဘဲနဲ့တိုက်စရာမလိုဘဲနဲ့မင်းတို့ယောမစားနဲ့ကွာအဲမင်းတို့ဘာဖြတ်တယ်ကွာညာဖြတ်တယ်ကွာဆိုတဲ့ပုံစံမျိုးကိုဒီဘက်ကအဖွဲ့တွေကတော်တော်လေးပြည်ပြည်ပြင်းပြင်းလှုပ်လာနိုင်တယ်ပြီးတော့အဲ့လိုမျိုးဟာအရင်တိအောင်တော့ကျွန်တော်အဖွဲ့အဖက်ဘက်ကအဖွဲ့တွေဘာမှထိခိုက်နင်းနာမှုမရှိဘူးဟုတ်တယ်လုံးဝ AC ပဲနော်အဲအဲ့ဒီဘက်မှာကိုက2006ပေါ့နော်2006နှစ်ကုန်မိုင်းရဲ့အဲ2009နှစ်ဆန်မိုင်းရဲ့ပေါ့နော်အဲ့နှစ်ဆန်မိုင်းရဲ့မှာကိုခြေတန်းဝင်ခဲ့တာဟုတ်အဲ့ဒီဘက်ကိုခြေတန်းဝင်ခဲ့တဲ့အခါကျတော့ तू ကကိုလိုစကန်းနိုင်တဲ့နေရာကိုဘုံနေတဲ့ပေါ့ဘုံနေတဲ့ဆိုတဲ့နေရာကို तू ကဘာလုပ်လဲဆိုတော့ရိတ်ခါပို့တာလမ်းမရှိဘူးလမ်းမရှိတဲ့အခါကျကားနဲ့ပို့လို့မရပို့လို့မရတော့ तू ကတခြားတရင်ကိုလမ်းမှာလှုပ်ရှားတရင်ကိုထမ်းပြီးတော့ပို့ခိုင်းတာပေါ့ပို့ခိုင်းတော့ညီကရဲဘော်ကဘာလုပ်လဲဆိုတော့ဥမာဆမ်ကြောပေါ်ဟန်ကော6လုံးတင်ပေးလိုက်တယ်မင်းဟိုစကန်းရောက်ရင်မင်း6လုံးပြန်ရတယ်လမ်းမှာလေးတဲ့အခါကျတော့ဘာလုပ်လဲဆိုတော့တွန်လိုက်တယ်ဟန်ကော1လုံးလောက်တွန်လိုက်တယ်အချို့ဆိုရင်နှလုံးလုံးတွန်လိုက်တယ်ပေါ့နော်အဲ့လိုနဲ့ကိုရီစီရောက်လာတဲ့အခါလေးကြာကြောကိုရီမာကအဲ့လိုအဲစနစ်တကျလက်ခံကိုကတ်တာတွေဘာတွေလဲမရှိဘူးပေါ့နော်အဒမ်းမင်းဒီဂိုထောင်လဲကောင်းကောင်းမရှိဘူးပေါ့နော်ဒီတိုင်းခြေတန်းစကန်းဆိုတော့အဲ့တော့သူတို့ကချွချွိနဲ့ဒီအိတ်နဲ့ထုတ်ထားပြီးလာချပေးကျွန်တော်ကဟန်ကော6လုံးနှလုံးမှာဆိုလက်ခံရတာပဲ6လုံးလက်ခံလဲရတာဟုတ်ဟုတ်အဲ့မှာဘာတွေဖြစ်လောလဲဆိုတော့ तू ကဒီရတဲ့ရိတ်ခါပဲကိုတော့မှာမယ် तू ကစီလေးနဲ့ကြော်ပြီးတော့မှာဟုတ်ဟုတ်လူစီဘူးတူဘူး2000နဲ့ပြန်ရောင်းတယ်အဲ့တော့ကိုတို့လာတာကဟိုဘာပဲရှိတယ်ပေါ့တသိန်း2000ပေါ့နော်လာတာစတိုးကတာပေါ့တသိန်း2000ပဲရှိသေးတဲ့အချိန်မှာဒီပဲတဘူးကို2000ဟုတ်ပြီးရင်ဟိုအကျယ်နီ၈လိပ်ကို1000ဟုတ်အဲစလေးဝယ်တော့ရတာအဲအဲ့လိုမျိုးပေါ့နော်အဲ့တော့အဲ့ဒီနေရာတွေကရိတ်ခါကဟိုးအရင်ကနေပြတ်ခဲ့တာဟုတ်အဲ့ဒီဟွာလေးနဲ့အဲဆောင်းနေပြီးကြွကြွိနဲ့လာပေးပေါ့ဒီထဲမှာဟန်ကော6လုံးပါတယ်လို့ပြောကိုက6လုံးဆိုပြီးတော့လက်ခံထားလိုက်ပင်မဲ့6လုံးမပြည့်တဲ့အခါကျတော့ဟန်ကော6လုံးဆိုညီ14ရက်စာဟုတ်ဟုတ်အဲဒါသူအကြမ်းမြင့်တွဲမဲ့ဆိုရင်14ရက်စာမှာပေါ့အဲ့တော့14ရက်မပြည့်ပြီရှင်သူလာပေးတဲ့အထုပ်တထုပ်ကိုပဲထိုင်ပြီးတော့မှ14ပုံပြီးတော့မှငါဒီနေ့ဒီလောက်ပဲစားလို့ရမယ်ဒီနေ့ဒီလောက်ပဲစားလို့ရမယ်ဆိုအဲ့နောက်ပိုင်းမှာဘာဖြစ်လာလဲဆိုစားမရတာငပီးပင်းရတယ်လူကအငန်တက်မရှိတာပေါ့နော်အငန်တက်မရှိတဲ့အခါကျဒီဒူးတွေဟွာတွေဖြစ်ဟွာဖြစ်ပြီးတော့မှအဲတချို့ဆိုရင်ချိပါရှိပဲဟုတ်အဲ့လိုမျိုးပေါ့နော်အဲ့အခု color 60ဘက်ကအရင်ကတည်းကအဲ့ဒီဖြစ်စဉ်တွေရှိခဲ့တာဗောနော်။တွိုင်းနဲ့ခွေလဲတာတွေပါလေ။တွိုင်းနဲ့ခွေလဲတောက်လျှောက်ဖြစ်တာ။တောင်မွေးင်းနဲ့တဲ့လူတွေဖြူဖက်ဖြူဖို့ဖြူနှခမ်းတွေပါဖြူဖွေးပြီးတော့မှလေ။အဲ့လိုမျိုးဗောနော်။အဲ့လောက်ဒီဒုက္ခရောက်ဒီတော်လိုင်းရင်းချိန်မှာတော့ဒီဒစ်တက်မကကိုကိုပူဆိုးဖို့ပဲရှိတယ်။ပူဆိုးဖို့ပဲရှိရတယ်ဗောနော်။အဲ့အကုန်လုံးကလည်းဒါဖြတ်တော့တာကြီးသူကဒီတံပိုးကနေလာမယ်ဆိုလို့ရှိရင်တို့ပဲနွယ်ကုန်ဟုတ်သူကပဲနွယ်ကုန်စီပွားရေးပံမှာပဲသူကလာတာလာထုတ်လို့ရတာ။ပတ်သက်မပေးနိုင်အဲ့ခါလာ60လဲဘာမှလုံးလို့မရစားရလည်းမရှိဘူးအဲ့လိုမျိုးပေါ့နော်အဲ့တော့ဒါဖြက်လေးပြက်နေမဟုတ်တော်တော်ဖြက်ခွန်းနဲ့ဖြက်ဖြက်ရှစ်ဖြက်လောက်အထိကိုဒါခံနေရတဲ့ဘဝဘဝကိုရောက်နေပေါ့နော်ပြီးရင်အဲ့ထက်ဆိုးလာကဟိုမှာဒါတော့ဒါကျွန်တော်ဒါပုံမှန်ဒါကြုံရနိုင်တဲ့ဟာပေါ့နော်အဲ့ထက်အကြောင်းဆိုးတဲ့ဟာတွေကသူတို့အထဲထဲမှာဖြစ်နေရအရှိအဲ့မှာရင်ဖွင့်လာတာလေးတစ်ခုပေါ့ရင်ဖွင့်လာတော်တော်လေးသူတို့အတွက်ဟိုဝမ်းတာပီတိဖြစ်ရလောဘောဘာလာဒီဖြစ်ရလဲလောဘောဘုံကအဲသူစစ်ကြောင်းမှာရှိတယ်ဒါရာရှိတယောက်ပေါ့နော်အဲရာရှိဒါသူကစနိုက်ပါမှန်တယ်စနိုက်ပါမှန်ပြီးတော့ဒါသူ့ကိုခေါ်ဖို့ပေါ့နော်လူနာပြန်ခေါ်ဖို့နောက်တန်းကိုပြန်ဖို့ကုသဖို့ဆိုပြီးတော့အဲသူကအထက်ကိုတင်ပြတယ်အထက်ကိုတင်ပြဒီလိုမျိုးဒီလိုမျိုးဖြစ်မကုသလို့မရအောင်ရေးကြီးတယ်အဲကောင်ကလည်းရေးကြီးတယ်အဲအဲ့လိုမျိုးပေါ့နော်အဲစစ်ကြောင်းမှာပဲဖြစ်ဖြစ်တက်ခွဲမှာပဲအရေးကြီးတဲ့ကောင်ပေါ့အဲအဲ့လိုကောင်မျိုးထိသွားတာထိသွားတော့အဲကောင်ကိုပြန်ပြီးတော့သူက
กูตาบัวตั้วกูอัธกูเต็มเปียลาขอค้านน่ะบลูขอไปโลย่ามะเลยบ่เนาะแล้วญ้อนนี่บ่บลูมาขอโลไม่อยากขอโลไม่อยากได้คาตั้วย้ายเย็นอืมย้ายเย็นอมัยซัมติงบ่เนาะอมัยซัมติงเนี่ยพี่เห็นล่ะไอ้โลขอไปผู้กูอ่ะเลยย่าได้ขอไปมั้ยだแม้อามากันจะตะคู่ไปอ่ะมั้ยเออบ่อามากันจะไปอ่ะมั้ยเลยซออ้ายดีตะเกลือย้ายเย็นนี่ลาเลยเออตะเกลือดาตัวตาริไฟนี่ลาเลยบ่เนาะไอ้โลลาไปแล้วลูน่าก้าวไปสุดแล้วเฉยมาไอ้ย้ายเย็นน
ော့ပြစ်မှာမဟုတ်ဘူးဒါပေမဲ့တစ်ဖက်ကအဖွဲတော်လိုင်းတစ်ဖွဲကပြစ်မှာပေါ့အေးပေါ့ဒါတော့လုံးမှာအဲ့တော်လိုင်းတစ်ဖွဲကိုမပြစ်အောင်သူကအာမခံပေးရမှာအဲ့ကောင်ကအဲ့ကောင်အာမခံဟိုကောင်ဘာပြောကပြောရမှာမသိဟာမဟုတ်ဘူးလေပေါ့နော်ဟိုကျွန်တော်တို့ကတော့အတတ်နိုင်ဆုံးအနေနဲ့မဖြစ်အောင်ပေါ့နော်အတတ်နိုင်ဆုံးဒီဥစ္စာအောင်မြောင်ကျွန်တော်ကလုံးရမှာပဲပေါ့ဒါပေမဲ့အဲ့လိုမျိုးကြီးမပြစ်အောင်အာမခံနိုင်လားဆိုပြီးတော့မေးတာကြတော့သူကအာမမခံနိုင်ဘူးအာမမခံနိုင်ဘူးဆိုရင်သူကလာမခေါ်ဘူးဆိုတဲ့ပုံစံမျိုးလာမခေါ်ဘူးဆိုရင်ဒီကောင်သိမယ်ဟဲ့အဲ့လိုမျိုးပြောကြတော့သူကလာခုံမဲ့ပုံစံပါလဲဆိုတော့ MI 17ပါမယ်တဲ့35ပါမယ်တဲ့ပြီးရင် fighter တွေပါပါမယ်အဲ့လိုမျိုးဟိုချစ်မြဟိုဟာတွေပါတုံးပြီးတော့လာခေါ်ပေးမယ်ပေါ့အဲ့ဒါကိုပဲအောက်ကနေပြမပြစ်အောင်လို့ဆိုပြီးတော့ဒီကောင်အာမခံပေးရမယ်တဲ့အဲ့တော့ကောင်ကဟိုဘက်ကိုသွားပြီးတော့ဥရှာပြီးတော့လုံးပါနဲ့ဗျာဒီဟာလေးဒီဟာလေးခေါ်တာလေးတော့ဘာမှမလုပ်ကြပါနဲ့ဆိုပြီးတော့ပြောရမလို့ဖြစ်နေတယ်ပေါ့နော်အဲ့ဥစ္စာဆိုရင်ဖွင့်လာအော်မင်းတို့ဘွားတော်တော်ကိုပေါ့နော်ဟိုတနာဖို့ကောင်းနေပါလားပေါ့နော်ဒါတော့မှပဲရုံးထွက်ဖို့မစင်းသားနိုင်သေးဘူးဆိုရင်တော့ဒီထက်ဆိုးတဲ့ဘဝတွေကြုံရဖို့ပဲရှိတယ်ပေါ့နော်အဲ့ဒီနေရာမှာမင်းရဲ့လူပြင်အခုမင်းကိုယ်တိုင်ဖြစ်လာပြီဆိုရင်ဘယ်လိုလုပ်မလဲပေါ့နော်သင်ဖို့ပဲရှိတယ်ဘာမှလုပ်မလဲထိုင်ဆုတောင်းနေတယ်တရဏကုံတင်ထားဖို့ပဲရှိတယ်ဆိုရင်အချင်းချင်းဖြစ်နေအောင်ပေါ့ဒါကတကယ်တော်တော်ကိုမမှန်ရရခါပေါ့သူတို့အချင်းချင်းတော့ဟဲ့ဟောပေါ့ကိုကဒီစစ်တပ်တွေကိုက2002ခုနှစ်မှာရောက်ခဲ့တာပေါ့2001မှာရောက်ပြီးတော့2022မှာ CDN လောက်ခဲ့တော့စုစုပေါင်းပေါင်းမဲ့ဆိုနှစ်20ပေါ့นี่เนี่ยเสียหนีได้เฉยมากูอ่ะโหลุงญูนี่อายิเลิกพูดเลยบายะถาแลลุงญูนี่เนี่ยเลิกพูดเลยกาแลลุงญูนี่เนี่ยเลิกพูดเลยดีเยแลติม้อลุงญูนี่เนี่ยเลิกพูดเลยดีโหไล่เลยโหเมบัวบ่เอ้ยไม่อยู่มิดขอด่าบ่แต่แม้โหว่าတော့ระคายลุงขอเนาะเมยู่มิดบ่ไอ้เมยู่มิดส่วนไอ้กูนอกซงดีสินบิวชิง5ซีเหมี่ยวครับๆไอ้5ซีเหมี่ยวสินบิวโหว่าผิดได้เฉยมาไอ้ติม้อเนี่ยตีนพี่รอมาลุงญูนี่เลยนี่พี่รอปู่ด่าบ่ปู่ได้เฉยมาหมอบไอ้မြေကမ်းပေါ်မှာမြေကမ်းမေးမှာလုံချွေးနေမြေကမ်းမေးမှာလုံချွေးယူပေးရတာပေါ့အဲ့ဆင်ဆင်ရဲ့တင်မောကိုမနှောက်ရှက်အောင်ပေါ့နော်အဲ့တော့ယထာလဲလုံချွေးလုံးဘူးတဲ့ကားလဲလုံချွေးလုံးဘူးတဲ့တင်မောလဲလုံချွေးလုံးဘူးတဲ့လေရင်လေရင်လုံချွေးဆိုတဲ့ဟာတော့တခါမှလည်းကြားလဲမကြားဘူးပေါ့နော်ဟိုကလည်းဖြစ်ဖို့ပါလို့ဟိုလူကူးတလောက်ဘာကြီးလုံနေလဲဆိုတော့အခုကစနိုက်ပါလုံချွေးတို့ရှော့တိုက်တုံးလုံချွေးတို့ဖြစ်နေပြီအဲ့အဲ့လိုမျိုးပေါ့နော်အဲ့တော့သူကဟိုဘယ်လိုပြောရမလဲဆိုတော့ဒီဟာကိုဒီလူနာကိုလာလဲခေါ်ရမယ်ဒါပေမဲ့သူတို့အတွက်အပြစ်ခံရမှာလဲကြောက်တယ်တရင်ကြုံပေါက်မှာလဲကြောက်တယ်ဗောနော်အဲသူတို့မှာတော်တော်ကြီးကိုဟိုဂျင်းနဲ့ကြိုက်သေးကိုရောက်နေဗောနော်စကားစားတော့တော်တော်ကိုကိုဟာဗောအဲတော်တော်ဘွားပြရတဲ့အခြေအနေကြီးကိုအခုဒီတရင်စကားကြတော့တော်တော်ကြီးကိုစိုးတဲ့အခြေအနေကြီးရောက်နေပြီလို့တော့မြင်လို့ရတာဗောနော်အဲ့တော့လင်းရင်လုံညုံရေးတော့ကိုလည်းတခါမှမလုပ်ဘူးလို့နင်း20နေခဲ့တာစဉ်းစားလို့လည်းမရဘူးလုံးဝမယ်လို့လည်းစဉ်းစားလို့လည်းမရဘူးဗောနော်အားကြောင့်လို့လည်းကြာကျွန်တော်တော့ပြောလိုက်ပါတယ်ဟိုဟာဗောဒါဒီဥစ္စာတွေကတော့ဇက်တိုက်ဖြစ်လာမဲ့ဟာတွေပဲပေါ့နော်အခုချိန်မှာကျွန်တော်ကလောကစင်ဘွားစင်ဘွားပဲမင်းတို့ဘက်ကူပြောင်းမှဆိုရင်ကုညီပေးမယ်ကျန်တဲ့အရာတော့ငါတို့ကကုညီပေးနိုင်ဘူးဘာဖြစ်လို့ဆိုတော့ဟိုစစ်ကတော့စစ်နဲ့တူအောင်ချားကြမှာပဲပေါ့နော်အဲဒါကြတော့မင်းတို့လာရင်လည်းပြစ်မှာပဲမပြစ်ဘူးလို့မင်းအာမခံခိုင်းလဲခံပေးမှာမဟုတ်ဘူးပေါ့နော်အဲဒါကြတော့ဟိုတကယ်လို့အဲ့လိုမျိုးအခြေအနေတွေမကြုံကျင်ဘူးဆိုရင်အခုချိန်မှာလက်နှစ်ချပါအလင်းဝင်ပါဒေါ်လိုင်းတက်ဖွဲ့ရင်လည်းပူပေါင်းပါဒါမျိုးပဲကျွန်တော်တို့ကဖြစ်စေချင်တယ်ပေါ့နော်ဘသူ့အမလည်းဒါတက်တယ်မဆုံးချုံးစေခြင်းဘူးသူတို့ရဲ့အတုံးချခံဖြစ်နေတဲ့ဘွားတွေကိုလည်းနားလေတယ်ဒါကြောင့်မလို့ကိုတယောက်ရဲ့ဆုံးဖြတ်ချက်ကြောင့်မလို့အောက်ကအဖွဲ့တွေပါအသက်ရှင်တန်ခွင့်ရမယ့်ဟာမျိုးကိုပဲကျွန်တော်ကရွေးချယ်ပြီးတော့လှုပ်စေခြင်းတယ်ပေါ့နော်ဒါကတော့ဒါကျွန်တော်ပြည်သူအမှန်ငါတို့တန်စီစဉ်ပါတကယ်ခွန်အားဖြစ်စရာအကြောင်းအရာလေးတွေကိုသိရတဲ့အတွက်ပေါ့နော်အခုလိုမျိုးကျွန်တော်လည်းဘုံနဲ့ဒါသူစီကိုလာရင်းနဲ့သတင်းမေးနဲ့အတင်းထပြီးတော့လာဘုံအကောင်းကြီးပဲရှိသေးတယ်ဝင်ပြောပေးအောင်ဆိုပြီးတော့မင်းများတင်ဆက်ပေးတာဖြစ်ပါပဲဗျအဲ့တော့နောက်ထပ်လည်းကျွန်တော်တို့ကြိုးစားပါဝင်ဗျအားလုံးပဲကျေးဇူးတင်ပါတယ်